ကျွန်တော်ကဟိုးရင်တော့ကောင်မလေးတယောက်ရှိခဲ့ပါတယ်ကျွန်တော်သူ့ကိုရင်ချစ်ခဲ့ပါတယ်ဒါပေမဲ့သူကျွန်တော်ဘာတစ်ခုမှပြန်မကောင်းခဲ့ပါဘူးအဲ့ကြောင့်သင်းလေးတစ်ပုတ်လောက်ရေးထားပါတယ်နားထောင်ကြည့်ပေးပါဦး Shoot the man to my day.